အားလုံးပဲမင်္ဂလာပါနော်ဒီကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီရေခဲတစ်တာ1 door ပေါ့နော်ရေခဲတစ်တာ1 door ထဲမှာကျွန်တော်တို့ဒီတချို့ဓာတ်တွေနဲ့ထိုးလို့ပေါက်သွားတဲ့ဥစ္စာပေါ့နော်ဖာပုံဖာနီးလေးကိုကျွန်တော်တစ်ချက်နီးပညာမျှဝေပေးမယ်နော်ကျွန်တော်ဒီလိုမျိုး1 door ပေါ့နော်ဒီလိုရေခဲတစ်တာ1 door တွေထဲမှာကျွန်တော်တို့ဒီကောင်တွေရှိရပေါ့နော်ဒီကွန်ဒန်ဆာကျွန်တော်အလူမီနီယံဥစ္စာရှိရပေါ့နော်ဒါတွေတော်တော်များများကျွန်တော်တို့ဒီရေခဲတက်ထဲမှာကျွန်တော်တို့တော်တော်များများဓာတ်နဲ့ထိုးလို့ပေါက်သွားတာများတယ်နော်ကျွန်တော်ဒီရေခဲတူးတွေဖြစ်ပြီးတော့တိုင်မိုစတက်ပြတ်ပြီးတော့တိုင်မိုစတက်ပြတ်တော့တို့မသိဘူးပေါ့နော်ဒါပေမဲ့ဒီထဲမှာရေခဲတူးတွေဖြစ်ပြီးတော့တို့ဓာတ်နဲ့ထိုးကြတယ်ဒီရေခဲတွေကိုဓာတ်နဲ့ထိုးလို့ရှိရင်တို့ပေါက်သွားတာများတယ်ပေါ့နော်ဒီကောင်တွေကအဲ့တော့ဒီကောင်ကျွန်တော်ဒီပေါက်သွားတဲ့ဥစ္စာကိုဖာပုံဖာနီးလေးကျွန်တော်တစ်ချက်ပြပေးမယ်နော်နီးပညာမျှဝေမယ်နော်โอเคနော်ကျွန်တော်တူကြည့်လိုက်မယ်နော်ကျွန်တော်ပထမဆုံးစစ်နေနေတာကျွန်တော်ဒီကောင်အခုဒီမှာအပေါက်လေးတွေ့လာမသိဘူးเนาะကျွန်တော်ပြမယ်เนาะဒီကောင်မှာโอเคဒီနေရာမှာပေါက်နေเนาะโอเคဒီပေါက်လေးကိုကျွန်တော်ပထမဆုံးစစ်နေကျွန်တော်ဒီဓားလေးနဲ့ပေါ့เนาะဒီနေရာမှာကျွန်တော်ဆေးကိုကျွန်တော်နည်းနည်းရှစ်လိုက်ပါပေါ့เนาะနော်ဒီလိုဓာတ်နဲ့ဒီလိုချစ်လဲရတယ်တကယ်လို့ဓာတ်နဲ့မချစ်ရှင်ဘူးဆိုလဲကျွန်တော်တို့ကကျွန်တော်ဆိုမြန်အောင်လို့ဆိုပြီးတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဆိုမီးပူပေးလိုက်တယ်ဒီကောင်ဒီဆေးကိုသူကအဲ့မှာဆေးရှိလို့မရအောင်နော်ဆေးရှိလို့ရှိရင်ကျွန်တော်တို့ကဒီအပေါက်ပိတ်လို့မရအောင်နော်ကျွန်တော်မီးပူပေးပြီးတော့ကျွန်တော်နည်းနည်းချစ်လိုက်တယ်ပေါ့နော်ဒီပေါက်ကိုကျွန်တော်ပိတ်မှာနော်ကျွန်တော်ဒီပေါက်ကိုကျွန်တော်ပိတ်တဲ့ဥစ္စာကျွန်တော်2မျိုးရှိရပါတော့ကျွန်တော်အလူမီနီယံကြောင်းနဲ့ပဲကျွန်တော်ပြန်ပိတ်တာရှိတယ်နောက်တစ်ခုကျွန်တော်ဒီအလူမီနီယံကိုကျွန်တော် logo ဆိုတဲ့ဥစ္စာပေါ့နော် logo ဆိုတဲ့ကျွန်တော်ဒီကော်ကြောင်းနဲ့ပေါ့နော်သူ့ပစ္စည်းပေါ့နော် coil လို့တော့မဟုတ်ဘူးသူကပေါင်းဆက်ထားတဲ့ဥစ္စာโอเคအခုလိုမျိုးလုပ်ပြီးတော့လို့ရှိရင်ကျွန်တော်ကော်ပတ်လေးနဲ့ဒီနောက်စားပေးရတယ်ပေါ့နော်ကော်ပတ်လေးနဲ့ချက်စားပေးမယ်โอเคကျွန်တော်ဒီမှာတွေ့လာမသိဘူးเนาะโอเคကျွန်တော်ဒီမှာကော်ပတ်နဲ့စားပြီးပါပြီโอเคဒီလိုမျိုးလေးဖြစ်သွားမယ်เนาะလုံးဝပြောင်းဆင်းသွားမယ်ကြလားเนาะဒါမှကျွန်တော်တို့ပိတ်လို့ရှိရင်ဒီကောကျွန်တော်ဒီမှာကတ်မှာပေါ့เนาะသူ့ရဲ့ကန်โอเคဒီကောင်ဖာမဲ့ဥစ္စာကျွန်တော်ဒီကောင်နဲ့ဖာမယ်ပေါ့เนาะကျွန်တော်သူ့နာမည်ကတော့လာကိုပေါ့เนาะโอเคလာကိုโอเคဒီကောင်နဲ့ကျွန်တော်ဖာမယ်ဒီကောင်ဒါသူ့ရဲ့ပစ္စည်းပေါ့เนาะဒါပေမဲ့ဒီကောင်လေးကဈေးတော့ကြီးရဗျကျွန်တော်တို့ဒီကကျွန်တော်ဒီမလေးငွေနဲ့တော့မှဒီကောင်က80လောက်ရှိရယ်80 80ရှိရယ်ဒီခိုင်ကြရင်တချို့ဆိုင်တွေက90ရှိရယ်ပေါ့နော်ဒီကောင်လေးကโอเคကျွန်တော်တို့မြန်မာငွေနဲ့ဆိုရင်ဘယ်လောက်ရှိမလဲမြန်မာငွေနဲ့ဆိုလို့ရှိရင်ဒီကောင်ဈေးကြီးမယ်ဗျဒီကောင်ဆိုလို့ရှိရင်အခုငွေဈေးနဲ့ဆိုရင်မြန်မာငွေနဲ့ဆိုရင်7,000 9,000လောက်ရှိမယ်တသိန်းသားအဲ့လောက်ပတ်ဝန်းကျင်မှာရှိမှာပေါ့နော်ဒါခမှန်းကြည့်ပြောတာပေါ့နော်မြန်မာငွေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီပစ္စည်းလေးပေါ့နော်โอเคကျွန်တော်ဒါကောင်နဲ့ဖာမယ်နော်ဒီကောင်ကိုမဖာခင်မှာဘယ်လိုလုပ်ရလဲဆိုတော့
เคကျွန်တော်ချက်ပြပါနော်ကဲဒီကောင်မဖာခင်မှာကျွန်တော်တို့အပူပေးရတယ်နော်ကျွန်တော်တို့အပူပေးရဆိုရင်ကျွန်တော်ဒီခေါင်းကျွန်တော်တို့ဒီအပူပေးတဲ့ဥစ္စာကိုကျွန်တော်မီးအများကြီးထုတ်လို့မရဘူးเนาะဒီကောင်မီးနည်းနည်းပဲပေါ့မီးနည်းနည်းနဲ့ကျွန်တော်ပေးရအောင်เนาะမီးအများကြီးထုတ်ရင်ကျွန်တော်ဒီကောင်ဒီအလူမီနီယံပြားကျွန်တော်ပေါက်သွားတတ်တယ်เนาะတော့ကျွန်တော်ပူပေးမယ်အပေါက်တက်တဲ့ကိုကျွန်တော်အပူတော့မပေးနဲ့တော့သူ့ဘေးနားပတ်ဝန်းကျင်လေးကိုပေးပါတော့โอเคဒီလောက်ဆိုလို့ရှိရင်ဒီကောင်ပူသွားပြီဆိုလို့ရှိရင်ဒီလောက်ဆိုလို့ရှိရင်ရပြီပေါ့နော်ကျွန်တော်ကဒီချောင်းလေးနဲ့ကျွန်တော်ဒီကောင်ကိုဒီလိုမျိုးလေးတွန်းထုတ်ပြီးတော့မှဒီလိုမျိုးလေးပုံမယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီပေါက်ပိတ်သွားပြီပေါ့နော်ဒီကောင်အရင်ကတ်တယ်ဗျကျွန်တော်ဆွမ်းတော့ပြောသလိုမျိုးဒီကောင်အဲ့လိုမျိုးမကတ်ဘူးဆိုလို့ချင်းကျွန်တော်ဒီဆေးတွေအောက်ခံဆေးတွေလုံးဝပြောင်းမှုတော့လိုတာပေါ့နော်အောက်ခံဆေးတွေကိုကျွန်တော်တို့ပြောင်းရှစ်မယ်နော်ကျွန်တော်ဓားလေးနဲ့ရှစ်တာတော့ပဲဖြစ်အပူပေးပြီးတော့ဓားလေးနဲ့ရှစ်ထုတ်မယ်ပြီးလို့ရှိရင်ကော်ဘတ်လေးနဲ့စားလိုက်မယ်ဆေးလုံးဝပြောင်းသွားပြီဆိုတော့မှကျွန်တော်တို့ဒီကောင်အပူပေးမယ်ပြီးတော့မှဒီကောင်လေးနဲ့ကျွန်တော်အဲ့ပူပေးထားတဲ့နေရာလေးမှာကျွန်တော်ဒီအပေါက်လေးနေရာမှာကျွန်တော်ဒီလိုမျိုးလေးကျွန်တော်ပုတ်ပေးလိုက်မယ်ပေါ့နော်ပုတ်ပေးလိုက်လို့ရှိရင်ဒီပေါက်လေးကဒီမှာပိတ်သွားပြီပေါ့နော်ဒါဆိုလို့ရှိရင်ဒီကောင်ဒါရှောက်သွားပြီပေါ့နော်ရှောက်သွားပြီကျွန်တော်နီးကပ်ပြမှာနော်ကျွန်တော်โอเคဒါဒီပေါက်ကိုပိတ်သွားရတာဒါကျွန်တော်ဘလောက် gas အပြင်းတဲ့ကောင်ပဲဖြစ်ဖြစ်ပေါ့နော်ဒီကောင်ခံနိုင်ရှိရပေါ့နော်ဒီကောင်ကဒါနဲ့ပြန်ထိုးမချင်းဒီကောင်မပေါက်ဘူးပေါ့နော်โอเคနော်ဒါအပေါက်ဖာနေလေးပေါ့နော်ကျွန်တော်နောက်ဗီဒီယိုကြလို့ရှိရင်ကျွန်တော်အလူမီနီယံနဲ့ဖာတဲ့ဥစ္စာလေးကိုကျွန်တော်တစ်ချက်ပြပေးမယ်နော်ကျွန်တော်အခုဒီဗီဒီယိုကတော့ကျွန်တော်ဒီကောင်နဲ့လာကုန်နဲ့တကောင်ဖာတဲ့ဥစ္စာကိုကျွန်တော်ပြပေးတာနော်ကျွန်တော်အလူမီနီယံနဲ့လည်းဖာလို့ရတယ်နော်ကျွန်တော်နှစ်မျိုးလုံးနဲ့ဖာလို့ရတယ်ပေါ့နော်โอเคနော်ဒါဆိုလို့ရှိရင်ကျွန်တော်ချင်းညီကိုတွေဒီလောက်ဆိုနားလည်သဘောပေါက်မယ်လို့ထင်ပါတယ်နော်အားလုံးပဲဒီနေ့တော့ဒီလောက်ပါနော်ဘိုင်ဘိုင်ပါ